2080ပုံခြေခံဥပဒေပါဇယားတဲ့ပြည်အောင်စုဥပဒေပြုဆေးနဲ့ဇယားနဲ့တိုင်းဒေသကြီးတို့မဟုတ်ပြည်နယ်ဥပဒေပြုဆေးနှုန်းနဲ့ပတ်သက်ပြီးအမျိုးသားစည်းလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းကော်မတီ SPNC နဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းအေအိုတို့ဖွဲ့မှခေါင်းဆောင်များသည့်ဩဂတ်စ်လ23ရက်နေ့ကနေပြည်တော်မှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။အဆိုပါအေအိုတို့ဖွဲ့မှပို့အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PLO ရခိုင်လွတ်မြောက်ရေးပါတီ LP လောက်ဒီမိုကရက်တစ်အစည်းအရုံး ADU တို့ဖြစ်ကြပါတယ်။အဲ့ဒီနောက်2008အဖွဲ့အစည်းပုံခြေခံဥပဒေပါဇယားတဲ့ပြည်ထောင်စုဥပဒေပြုဆေးရင်းနဲ့ဇယားနဲ့တိုင်းနေတာကြီးတော့မဟုတ်ပြည်내ဥပဒေပြုဆေးရင်း2020အလွန်အဆင့်လိုက်လုပ်ငန်းစဉ်များနဲ့အဆင့်လိုက်အကောင့်တွေဖော်ပုံများဇယားနဲ့စတဲ့ကိစ္စရပ်များကိုအပြန်အလှန်ဆွေးနွေးခဲ့ပြီးဩဂတ်စ်လ26ရက်နေ့ထိဆက်လက်ဆွေးနွေးသွားကြမှာဖြစ်ကြောင်းသိရပါတယ်။အဆိုပါတွေ့ဆုံဆွေးနွေးပွဲကို SPNC ဘက်မှဥက္ကဋ္ဌဖြစ်သူဒုတိယဗိုလ်ချုပ်ကြီးရာဖြင့်အတွင်းရင်မူဒုတိယဗိုလ်ချုပ်ကြီးမင်းအောင်နောက်ဆက်ကအဖွဲ့ဝင်ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်း SPNC အဖွဲ့ဝင်များဖြစ်ကြတဲ့ဒုတိယဗိုလ်ချုပ်ကြီးဝင်းဘိုရှိန်ဒုတိယဗိုလ်ချုပ်ကြီးမင်းနိုင်ဒုတိယဗိုလ်ချုပ်ကြီးအေးဝဲတို့တက်ရောက်ခဲ့ကြပါတယ်။အဲဒီနောက်အေးဝဲများဘက်က PRO ဥက္ကဋ္ဌခွန်တူရင်ဒုဥက္ကဋ္ဌခွန်ထွန်းတင် AMP ဒုဥက္ကဋ္ဌဒေါ်စောမြရန်စာလင်းဘော်အလုံးမှုဆောင်ကော်မတီဝင်ခိုင်ဆိုးမြ LDU ဥက္ကဋ္ဌကြာစော်လမွန်အထွေထွေအသွင်းရင်မူကြာယာကုတ်တို့တက်ရောက်ခဲ့ကြကြောင်းသိရပါတယ်။နာဆာကဥက္ကဋ္ဌဒီငြိမ်းချမ်းရေးဆွေးနွေးရန်အတွက်2022ခုနှစ်ဧပြီလ22ရက်နေ့ကဖိတ်ခေါ်ခဲ့ပြီးနောက်ပထမအကြိမ်အနေနဲ့မေလမှာဩဂတ်စ်လ4ရက်နေ့ထိတနင်္ဂနွေလုံးပိတ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA ထိုးထားတဲ့ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSSSA ဝင်ပြည်ထောင်ပါတီ MSP ဒီမိုကရေစီအကျိုးပြုကင်းရဲတပ်မတော် DKPA ကင်းရဲမျိုးသားစီယုံကင်းရဲမျိုးသားလွတ်မြောက်ရေးတပ်မတော်ငြိမ်းချမ်းရေးကောင်စီ KNU KNRAPC PRO, ARP, ADU တို့အပါအဝင် NCA မထိုးရသေးတဲ့ဝါပီသွေးစည်းညီညွတ်ရေးတပ်မတော် UWSA, မျိုးသားဒီမိုကရေစီမဟာမိတ်တပ်မတော် NDAA, ရှမ်းပြည်သူ့တော်ရေးပါတီ SSPB SSA တို့ ਨੇ တွဲဆုံဆွေးနွေးထားပြီးဖြစ်ပါတယ်။အဲဒီနောက်ဒုတိယကြိမ်ငြိမ်းချမ်းရေးဆွေးနွေးမှုကိုနောက်ဆက်ကတည်းကယခုဩဂတ်လ22ရက်နေ့ကစတင်နေခြင်းဖြစ်ပြီးပထမဆုံးအနေနဲ့ PRO, ADU, ARP အဖွဲ့တို့ ਨੇ တွဲဆုံဆွေးနွေးနေခြင်းဖြစ်ပါတယ်။